ကိုရီးယားစစ်ပွဲဖြစ်ပွားမှု83နှစ်ပြည့်အထိတ်အမှတ်နေ့မှာမြောက်ကိုရီးယားပြည်သူတွေကပျောင်ရွှင်မြို့မှာလူထုစုဝေးပွဲတွေပြုလုပ်ပြီးအမေရိကန်ကိုချေမှုန်းမဲ့လက်တော့ပြန်မှုစစ်ပွဲဆင်နွှဲသွားမယ်လို့ခရီးပြုတဲ့ကြွေးကြော်သံတွေကိုကြွေးကြော်ခဲ့ကြောင်းနိုင်ငံပိုင်မီဒီယာကဇွန်26ရက်ကဖော်ပြခဲ့ပါတယ်။ကျောင်းသားတွေနဲ့လူသားပြည်သူ 32,000 ခန့်ဟာဇွန်25ရက်ကမြို့တော်ပျောင်ရွှင်အနှံ့အပြားမှာကျင်းပခဲ့တဲ့လူထုစုဝေးပွဲတွေမှာပါဝင်ခဲ့တယ်လို့နိုင်ငံပိုင် KCNA သတင်းဌာနကဖော်ပြခဲ့ပါတယ်။အမေရိကန်ပြည်ထောင်စုတစ်ခုလုံးဟာငါတို့တွေပြစ်ခတ်နိုင်တဲ့အကွာအဝေးအတွင်းမှာရှိနေတယ်။နေကျက်အမေရိကန်ဟာငြိမ်းချမ်းရေးကိုဖျက်ဆီးသူဖြစ်တယ်ဆိုတဲ့လက်ကင်ပိုစတာတွေကိုကင်ဆောင်ထားသူတွေနဲ့ပြည့်နှက်နေတဲ့အားကစားကွင်းတစ်ခုကိုပြသထားတဲ့ဓာတ်ပုံတွေကိုနိုင်ငံပိုင်မီဒီယာကဖော်ပြခဲ့ပါတယ်။အမေရိကန်ရဲ့စီးရေလှုံ့ဆော်မှုတွေကိုစောင့်ကြည့်ထောင်လန်းနိုင်စွမ်းအားမြင့်တင်ဖို့မေ31ရက်မှာမြောက်ကိုရီးယားရဲ့ပထမဆုံးထောင်လန်းရေးဂျိုရုလွှတ်တင်မှုဂျိုးပန်းမှုမအောင်မြင်ခဲ့ပြီးတဲ့နောက်မကြာမီမှာအခုလိုဂျိုရုလွှတ်တင်မှုထပ်မံလှုပ်ဆောင်လာနိုင်တဲ့အပေါ်စိုးရိမ်မှုတွေရှိနေစဉ်အဆိုပါလူထုစုဝေးပွဲတွေကိုပြုလုပ်ခဲ့တာဖြစ်ပါတယ်။မြောက်ကိုရီးယားဟာနေကျက်အမေရိကန်တွေကိုတန်ခတ်ဖို့စွမ်းအကြီးဆုံးလက်နက်ကိုပိုင်ဆိုင်ထားပြီးဖြစ်ခါဒီမြေပေါ်မှာရန်သူကိုလက်စားချေလိုတဲ့အနိုင်မခံအရှုံးမပေးလိုစိတ်တွေတောက်လောင်နေတယ်လို့လည်း KCNA ကဖော်ပြခဲ့ပါတယ်။မြောက်ကိုရီးယားဟာ၎င်းရဲ့အကြီးဆုံးတိုက်ချင်းပြေပေထိန်ဒုံးကျည်စမ်းသပ်မှုအပါအဝင်လက်နက်စမ်းသပ်မှုအမျိုးမျိုးလှုပ်ဆောင်လျက်ရှိတဲ့နျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့မြောက်ကိုရီးယားဟာတောင်ကိုရီးယားအမေရိကန်တို့နဲ့တင်းမာမှုတွေမြင့်တက်လျက်ရှိပါတယ်။အမေရိကန်ဟာနျူကလ িয়ার စစ်မီးလောင်မြိုက်စေဖို့အသေးအတန်ကြိုးပမ်းနေကြောင်းနဲ့အမေရိကန်ဟာဒေသရင်းမှာမဟာဗျူဟာမြောက်စစ်လက်နက်ပစ္စည်းတွေဖြန့်ကျက်နေတယ်လို့မြောက်ကိုရီးယားနိုင်ငံသား၏ဝန်ကြီးဌာနကတရားကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်။အမေရိကန်နဲ့မဟာမိတ်နိုင်ငံတွေရဲ့ရန်လိုမှုကိုတုံ့ပြန်မှုအတွက်မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်က၎င်းတို့ပိုင်ဆိုင်လိုတယ်လို့အတိအလင်းပြောဆိုထားတဲ့ဤပညာမြင့်စစ်လက်နက်ပစ္စည်းတွေအနက်ထောင်လန်းရေးဂျူရူလည်းပါဝင်နေပါတယ်။ထိပ်ဖို့အများအပြားတက်ဆင်နိုင်တဲ့ဒုံးလက်နက်နျူကလ িয়ার စွမ်းအင်3ရှင်ငုတ်သင်္ဘောအခဲလောင်စာ3တိုက်ချင်းပြည့်ပဲထိန်ဒုံးကျည်နဲ့ဟိုက်ပါဆိုနစ်ဒုံးကျည်တွေကိုပိုင်ဆိုင်နိုင်မှုလည်းကင်ကမျှော်မှန်းထားပါတယ်။မကြသေးမီကဖီဆန်ပုံကံမှုတစ်ခုကိုရုရှားရဲ့ဂိုင်းတွေပုံနဲ့ပတ်သက်ပြီးအပြည့်အဝထောက်ခံကြောင်းနိုင်ငံပိုင်မီဒီယာကဇွန်25ရက်မှာဖော်ပြခဲ့ပါတယ်။ဒီပုံကံမှုကိုအောင်မြင်စွာထိန်းချုပ်နိုင်မယ်လို့အခိုင်အမာယုံကြည်ကြောင်းမြောက်ကိုရီးယားကပြောကြားခဲ့ပါတယ်။